မချောင်းနဲ့မိမချောင်းနဲ့မချောင်းနဲ့ဦးလည်းရှိရမှာသူတမီးတို့တငယ်ချင်းတွေလည်းရှိရနော်မချောင်းနဲ့နော်နော်ကရင်နီပြည်နယ်ဒီမော့ဆိုမြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ကလေကြောင်းကနေလက်နက်ကြီးတွေနဲ့မကြာခဏပစ်ခတ်နေတာဖြစ်ပါတယ်ဒီလိုပစ်ခတ်မှုတွေကြားကဆစ်ရှောင်းနေကြတဲ့ကလေးတွေအတွက်နေရေးထိုင်ရေးအခက်အခဲအပြင်တခြားလိုအပ်ချက်တွေလည်းရှိနေတာဖြစ်ပါတယ်တိုက်ပွဲတွေကြောင့်စစ်ဘေးရှောင်နေကြရတဲ့အကြောင်းနဲ့အရွယ်ကလေးတွေကိုပညာသင်ကြားခွင့်ရဖို့အတွက်ကြိုးစားနေကြရတာပါကလေးတွေပညာသင်ကြားနိုင်ဖို့ဆရာဆရာမလိုအပ်ချက်နဲ့ကျောင်းသုံးစာရေးကိရိယာဖတ်စာအုပ်တွေလိုအပ်နေတယ်လို့ဒီမော့ဆိုမြို့နယ်ပညာရေးဘုတ်အဖွဲ့က CDM ကျောင်းဆရာတယောက်ကအခုလိုပြောပါတယ်ဆက်ဆံမဖဲရဲ့ခဲခဲရာချရော့စ်အဓိကရစပုတ်တင်းပါဘောနော်အဲရော CDI ဆက်ဆံမပါဝင်ဗောလန်တီးယားဟောပါဝင်ကူညီတင်ပြည့်ရဲ့ဆိုတော့ခဲခဲများစွာရှိတယ်ကျောင်းသားမိဘတွေလည်းအလောက်လည်းမဲ့ရီစီဘီရှောင်းဒီကမ်းမြများဖြစ်နေတော့တော်တော်လေးကိုဝင်ဝင်မရှိရကလားမလို့အခက်ခဲရှိနေပါတယ်အဲ့ချိန်မှာကျောင်းသားကျောင်းသူတို့အတွေ့ကလည်းပညာသင်ကြားနိုင်ဖို့အတွက်ဖတ်စာအုပ်အပအဝင်ပါနော်ဆိုင်ရကရိယာများအများစွာလိုအပ်ပါတယ်စက်ကောင်စီရန်ရာလက်ပတ်နိုင်ခြင်းမရှိတော့တဲ့ဒီမော့ဆိုမြို့နယ်မှာစေတနာဝန်ထမ်းတွေ CDM ဆရာဆရာမတွေကလက်နက်တန်းအမြောက်ဆန်တွေကြားကနေစစ်ဘေးရှောင်ကလေးတွေကိုပညာသင်ကြားပေးနေကြတာနှစ်နှစ်ရှိပါပြီ2022ခုနှစ်မနှစ်တုန်းကဒီမော့ဆိုမြို့နယ်မှာပြည်သူအခြေပြုစာသင်ကျောင်းပေါင်း100နီးပါးကိုဖွင့်လှစ်နိုင်ခဲ့ပြီး Grade 1ကနေ Grade 12အထိကျောင်းသားပေါင်း1000ကျော်ဝန်းကျင်ကိုပညာသင်ကြားပေးနိုင်ခဲ့တယ်လို့ CDM ကျောင်းဆရာကပြောပါတယ်ဒီကျောင်းတွေဟာစေတနာဝန်ထမ်းနဲ့ကိုထူကိုထလဲပတ်နေရတဲ့စာသင်ကျောင်းတွေဖြစ်နေတာကြောင့်ဖတ်စာအုပ်မလုံးလောက်တဲ့အတွက်သင်ကြားရေးပိုင်းမှာထိရောက်သင်သလောက်မထိရောက်နိုင်ဘူးလို့ဆိုပါရယ်ဒီနှစ်မှာလည်းပြည်သူအခြေပြုစာသင်ကျောင်းတွေထပ်မံဖွင့်လှစ်နိုင်ဖို့အတွက်လိုအပ်တဲ့ဖတ်စာအုပ်တွေဝယ်ယူနိုင်ဖို့ဒီမော့ဆိုမြို့နယ်ပညာရေးဘုတ်အဖွဲ့ကရန်ငွေကြားကပန်းပွင့်ဖို့ဝိုင်းဝန်းကူညီကြဆိုးဆိုတဲ့ကမ်ပိန်းကိုပြည်လုံးနေပါရယ်ဒီကမ်ပိန်းကိုပြီးခဲ့တဲ့မေလ20ရက်နေ့မှာစတင်ခဲ့တာပါကျောင်းသားပေါင်း1000ကျော်စာအတွက်ဖတ်စာအုပ်တွေရဖို့သိမ်းပေါင်း1900လိုအပ်နေတာကိုဖြည့်ဆည်းနိုင်ဖို့အတွက်လို့ဆိုပါရယ်။ကျောင်းသားတယောက်အတွက်လိုအပ်တဲ့ဖတ်စာအုပ်ရရှိဖို့ပြန်မြ12000ကျပ်ကုန်ကြစရိတ်ရှိနေပါရယ်။ဒီကမ်ပိန်းကိုလာမယ့်ဇွန်လ10ရက်နေ့အထိနောက်ဆုံးလှုပ်ဖို့ရည်ပဲထားပေမဲ့လက်ရှိအချိန်အထိသတ်မှတ်ထားတဲ့ပမာဏရဲ့17ရာခိုင်နှုန်းကိုပဲရရှိနေသေးတာကြောင့်အလှူငွေတွေများစွာလိုအပ်လျက်ရှိနေပါရယ်။2021ခုနှစ်အာဏာသိမ်းပြီးချိန်ကနေစပြီးစကောင်စီတက်ကလေကြောင်းတိုက်ခိုက်တာကိုပုံမလှုပ်လာတာဖြစ်ပါတယ်။ညံလင်းတဲ့သူတေသနာအဖွဲ့ကစရင်ပြုစုထားချက်အရအာနာသိမ့်ပြီးနှစ်နှစ်ကျော်ကာလအတွင်းမှာလေကြောင်းတိုက်ခိုက်တာအကြိမ်ရေ1429ကြိမ်ပြုလုပ်ခဲ့ပြီးဒီမော့ဆိုမျိုးမှာလေကြောင်းတိုက်ခိုက်ခံရမှု109ကြိမ်ရှိခဲ့တယ်လို့ဆိုပါတယ်။ဒါဟာမြန်မာနိုင်ငံတနိုင်ငံလုံးအတိုင်းအတာအနေနဲ့ဒီမော့ဆိုမျိုးဟာလေကြောင်းတိုက်ခိုက်ခံရတာဒုတိယအကြိမ်ရေအများဆုံးမျိုးဖြစ်တယ်လို့ညလင်းသက်သူဒေသနာအဖွဲ့ကမေလ22ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်